မင်္ဂလာပါခင်ဗျာမြမယုတ်ခင်ရာပြည့်တိတ်မှန်ဖြစ်ဝိတုမအတွင်ပြောင်းလာသောယုတ်ခင်ဇာတ်ကားများအကြောင်းကိုကျွန်တော်စာရေးဆရာဆောင်လူလင်ကအပိုင်းသုံးအဖြစ်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်အပိုင်းသုံးမှာစာရေးဆရာမကြီးခင်းနှင်းယူနေစာရေးဆရာကြီးတက္ကသိုလ်ဖုံးနိုင်ရဲ့ယုတ်ခင်ရိုက်ကူးခဲ့သောဝိတုများအကြောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်စာရေးဆရာမခင်းနှင်းယူရဲ့ဝိတုဆယ်ပုဒ်ကိုယုတ်ရှင်ဇာတ်ကား14ခါအဖြစ်ရိုက်ကူးခဲ့ကြောင်းတွေ့ရှိရပါတယ်။ဝိတု၄ပုဒ်ကို2ကြိမ်စီယုတ်ရှင်ရိုက်ကူးခဲ့ခြင်းကြောင့်ဖြစ်ပါတယ်။2ကြိမ်ယုတ်ရှင်ရိုက်ကူးခဲ့ရတဲ့ဝိတုများကတော့တခုတ်ပန်းမွေပန်းပန်လျက်ပါမေတ္တာမွန်ဖြင့်အောင်နိုင်သူတို့ပဲဖြစ်ပါတယ်။မြစ်တာမွန်ဖြင့်အောင်နိုင်သူကိုဒုတိယအကြိမ်ရိုက်ကူးရမှာတရဖူအမိနဲ့ရိုက်ကူးခဲ့ပါတယ်ဆီယာမာကြီးခင်းနှင်းယူရဲ့ဝိတုများတဲ့ကရင်မင်းပိုင်မိုးကြော်သူအောင်မြင်သောနေ့ယောက်ျားတို့အကြောင်းစိမ့်တဲ့မှစိမ့်ဝိတုများကိုရုပ်ရှင်ရိုက်ကူးခဲ့ပြီးနဂငွေရန်ဝိတုကိုတော့ညပကြီးအမိနဲ့ရုပ်ရှင်ရိုက်ကူးခဲ့ပါတယ်ဆီယာမာကြီးရဲ့ဝိတုကိုရိုက်ကူးတဲ့ရုပ်ရှင်ဇာတ်ကားများတဲ့ကအကယ်ဒမီစုခူးခဲ့တဲ့ဇာတ်ကားများလည်းရှိခဲ့ပါတယ်အဲ့ဒါတွေကတော့1994ခုနှစ်အတွက်တရဖူဇာတ်ကားနဲ့နွဲ့နွဲ့စန်းအမျိုးသမီးဇာတ်ပုစုရရှိခဲ့ပါတယ်1995ခုနှစ်အတွက်အောင်မြင်သောနေဇာတ်ကားနှင့်အမျိုးသားဇာတ်ဆောင်စုအဖြစ်စိုးသူနှင့်အမျိုးသမီးဇာတ်ပုစုအဖြစ်မြင့်မြင့်ခိုင်တို့အကယ်ဒမီရရှိခဲ့ကြပါသည်စာရေးဆရာကြီးတက္ကသိုလ်ဖုံးနိုင်ရဲ့ဝိတုဆယ်ပုဒ်ကိုယုတ်ရှင်ဇာတ်ကား11ခါအဖြစ်ရိုက်ကူးခဲ့ပါတယ်။မိုးညအိမ်မဲမြူဇာတ်ကားကိုယုတ်ရှင်အဖြစ် 2 ကြိမ်ရိုက်ကူးခဲ့ပါတယ်။တက္ကသိုလ်ဖုံးနိုင်ရဲ့ဝိတုများကိုရိုက်ကူးခဲ့တဲ့ဇာတ်ကားများကတော့ငွေကန္တာဦးမုံရစ်လေဦးညီမာလေးရဲ့စိုးရိမ်မိတယ်။သားသခင်မုံညာအိမ်မဲမြူ2ကြိမ်ရိုက်ကူးပါတယ်သူကြုံမခံပြီးတငယ်ချင်းလိုပဲဆက်ရွေခေါ်မိခိုင်းတပြေသူမတ်ရွှေထားလွမ်းတကူးလီနှင့်လျောတော်သည်ဝိထုကိုရိုက်ကူးတဲ့မွှေးလွန်းသည်ပန်းဇာတ်ကားများဖြစ်ပါတယ်တက္ကသိုလ်ဖုံးနိုင်ရဲ့ဝိတုများကိုရိုက်ကူးခဲ့တဲ့ဇာတ်ကားများတွေကအကယ်ဒမီရရှိတဲ့ဇာတ်ကားများကတော့တပြေသူမတ်ရှိထားဇာတ်ကားနဲ့1994ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇာတ်ဆောင်စုအဖြစ်ကျော်သူအကောင်းဆုံးဒါရိုက်တာစုအဖြစ်ဇင်ရောမောင်မောင်တို့ရရှိခဲ့ပါတယ်သူကြုံမခံပြီးဇာတ်ကားနဲ့1998ခုနှစ်အတွက်အကောင်းဆုံးဇာတ်ကားစုအကောင်းဆုံးဒါရိုက်တာစုအဖြစ်ကြည်ဆိုးထွန်းအကောင်းဆုံးမျိုးသားဇာတ်ပုစုအဖြစ်ညွန့်ဝင်းတို့ရရှိခဲ့ပါတယ်။မုံညအိမ်မဲမြူဒုတိယအကြိမ်ရိုက်ဇာတ်ကားနဲ့2009ခုနှစ်အတွက်အကောင်းဆုံးမျိုးသားဇာတ်ဆောင်စုအဖြစ်နေတိုးအကောင်းဆုံးမျိုးသမီးဇာတ်ပုစုအဖြစ်စိုးပြေတစင်တို့ရရှိခဲ့ပါတယ်။ဆက်လက်ပြီးစာရေးဆရာဆရာမများရဲ့ယုတ်ရှင်ရိုက်ခဲ့တဲ့ဝိတုများအကြောင်းကိုတပိုင်းချင်းတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာ။